จขันนาเยลุกคนเลยสัญญาสัญญาเจ้านี่กันทุลุเลยวิปัสสนาชื่อได้คำชื่ออย่างเลยเยลุกธรรมะนาเยลุกคนวิปัสสนาญาณเนี่ยเช่นต้องได้เลยอย่างเลยเยลุกเอริยมิวะธรรมะที่กินีบาลีโรสุยาจารอหาริยวุฒุมาบาลีอัตตะจาหาหาระยุทธิอ๋อสักคนนั้นมิวไม่รู้มาอย่างไรบ้างกูกินนี้ขึ้นมาแล้วในพันนายกูสักสิบมิวลูกตั้มอัตถะแล้วดีสักสิบมิวฮะหาริยวุฒุกูพยายามหอบไปเนี่ยมาพิลุพิสุทธายาระเลยลุไม่ใช่สิยศพยายามหอบุสุระแต่ไม่ได้เงินปาลีโดมาดามหอบเกิดปัทมปาลีโดจาระหอทาราสิเถอะไอปัทมปาลีโดมาดาหอเรยกการอดีเฮียวุทุยบ่ต้นปัทมปาลีโดมาหอเรกามาเฮียวุทุสุระที่สังเกตุงูต้องอยู่บีโร่หัวละลาลุไม่เหมือนส่วนนั้นฮาริยาวัตถุสุเรที่สังเกตุงูเนี่ยหัวละเราไม่เอากูวัตถุสุเรสังเกตุงูเนี่ยหัวละถ้าโมดีมาวัตถุสุระยกเลี้ยวทับบีโร่พิจารณาวัตถุยกแล้วเดี๋ยวนี้นี่ปาลีโรมาไม่เอาบีเมลุปัทมปาลีโรมาวัตถุขันธานาขันธาวัตถุตาในเดียปิสีนาปิสีโอโลวัตถุเนี่ยขันธาขันธาเนี่ยวัตถุอเบียนลังมีกุมุโลอเบียนลังเจสุพิมุสราโอปัทมปาลีโรมาหอทาราปัญญาวาระขันมาทิชาสิลีโรเอริวัตถุสราเป็นวัตถุอย่างไรลูกมีสาสินอะไรปริตรีตีนีเรใช่ไหมตามันลูดาเร่ตามันลูดาสุระกูโยยามวยพวาเรลูดาเร่บอกวิกิเยวันเนมากลาลาเยจีอาซาบีหรอตรีสิลิเตลาเร่มวยพวาลาเร่ลูเรียกลาลาเยจีเซมาเมื่อสิ่งเหล่านี้เสกขวัตถุเลมิชิดีกูน้าเหล่านี้ตัดดาวัตถุเลมิชิดีกูนักข้าวเลียโกโลสุเรขานาวัตถุสีวาวัตถุกายาวัตถุเลมิชิดีกูอะไรมิชิดีกันที่บริสุทธิ์เสกเลียตุบะตุบเช่นนี้ร่าล่าอมีมิชิเวเนปอนี้ร่าล่าลูไม่ใช่สิล่าเลยพออมีมิชิดังมาตุมาอมีสิ่งนี้เอริมีกับดูแลเรื่องส่วนอมยาสับยาวัตถุลูกเป็นตามหัวเลยฮาริยาส่วนสักลุงอุเทมหัวถ้าทุชาเจตคูนี่เนี่ยมาตายมาบอกน้าไปยาวเด็กข้าจารอเอริวัตถุสุระชีวังารอสักคู่ตัวตากันนาสีวากายาสุระโอ้ควอลิฟายวัดสักลุงนี่เชียนี่เทิดทารมีสีสุระมียาน้าสุระมียานักข้าวสุระมียาเลียสุระมียากายาลสุระมียาอากุมาเยสีนั้นน่ะเลียกายามหุบเห็นเนี่ยเป็นมียาเลยทีนี้มากายาสุระตรีเฉยมาแล้วสีนี้วิลุปยนุยาตรีเฉยมาสีนี้แล้วกายาก็พุทธะบาสุระที่อายุเนี่ยด่าสัสบีโร่กายาวิญญาณเสียทิฏฐิเสียมีอะไรเพื่อเดตรีใช่มาดีโร่ทิฏฐิเสียส่วนกายากูมีวิญญาณเพื่อเดเสียกันไม่เพื่อไหนมีอยู่เอ้อเพื่อไหนจีอาพาร้องสุดเลยสิอคุดีกันนี่ขึ้นมาตั้งมาทาร์เฮเรียวทูส่วนที่เจ้าลีที่เจ้ากูมีเพื่อด่าลูกไปทำบาลีโร่ยายามาบีก
อภิธรรมจันทะจอเสียรอยี่ดิเลยที่หลวงพ่อทูลไล่สมาบุรุษก็ได้สาเรถ้าเกิดจังอะไรเว้ยที่วัตถุเรียกวัตถุลูกที่หลวงพ่อทูลไปแล้วนั่นมาเลยจ้าเลยแล้วเดี๋ยวเป็นยังไงมาแบบยิ่งลูกมาหัวเราเราหนูสาวเดี๋ยวเป็นยังไงมาส่งไล่ส่งไล่หัวเราลีดีสิด้วยไล่ลีดีหัวเราด้วยไล่หัวไล่เด็กขามาอัตวัลไลเปียวเดฮ้อเซนลีตะคูเป็ดตัวมาซ้องลุยัสวะพยาฆะตะคาตะยันจ่ารอดิออนไลน์ลีดิปี้เดะคามาโหออนไลน์ห่าขาวซีลีดิห่าปงซันตูปี้ดาဖြစ်တော့ဒီหริยวัตถุสวาลีวัตถุสวาลีဒီเนี่ยมาตะเมธีนี่มาแท้ฮ้อแม่ဆိုရင်อัตวัลเป็ดตัวနိုင်เสียရှိတယ်လို့ဆိုပြီးတော့ยัสวะพยาဒါလေးကိုခြံပြီးတော့ထားခဲ့တယ်မရှိလို့ခြံတာမဟုတ်ဘူးတခါတရံကျတော့ရှိလျက်သားနဲ့ခြံထားခဲ့တာမျိုးတွေရှိတယ်ပေါ့ဒေသနာတော်မှာရှင်းပြတဲ့အခါမှာအစင်တူတာလေးတွေဖြစ်အောင်လုပ်ဒါက compilation system မှာလည်းပဲတရားမျိုးတွေကလောက်ရတာရှိတယ်ပေါ့အဲ့ဒါလို့မြတ်စွာဘုရားဟရိယဝတ္ထုကိုဓမ္မသင်္ကေတိပါဠိတော်မှာခြံထားခဲ့တာဒါကြောင့်အတွဲပြက်တော့မှဆိုလို့ခြံခဲ့တယ်လို့နောက်ပိုင်းအထက်ကရာဆရာတွေကအကြောင်းရှာပြီးတော့ဖော်ထုတ်ပြတာကြတယ်ပညာဝါရပဋ္ဌာန်းပါဠိတော်မှာတော့ဒီဝတ္ထုဆိုတဲ့နာမည်နဲ့ဟောတယ်တခါပိစယနေရတာပါဠိတော်မှာယံရူပံနေတယမနောဓာတုစမနောဝိညာဏဓာတုစဆိုတဲ့စကားလုံးကိုသုံးပြီးတော့ယံရူပံလို့ပဲဘယ်ရုပ်လို့မပြောဘဲနဲ့ general pointgeneral term လေးကိုအသုံးချပြီးတော့မြတ်စွာဘုရားရူပံလို့ပဲပြောလာတယ်။အဲ့ဒီနှစ်ခုဟာမြတ်စွာဘုရားဟရိယဝတ္ထုကိုဟောခြင်းရဲ့သဲလွန်စာလေးတွေပဲလို့ဒီလိုနောက်ပိုင်းပြီးတော့မှကျမ်းတွေကဒီသဲလွန်စာလေးတွေကိုရည်ညွှန်းပြီးတော့ဟရိယဝတ္ထုဆိုတဲ့ယုံလေးကိုထပ်ထည့်တာ။ဘုရားမဟောဘဲနဲ့ထည့်တာမဟုတ်ဘူး။ဟောတဲ့နေရာကယူပြီးတော့ထည့်လိုက်တယ်ပေါ့။လို့ထည့်လိုက်တော့ဟရိယဝတ္ထုယုတ်ပါဆိုရင်နိဗ္ဗာန်ယုတ်ပါ38ခုဖြစ်သွားတယ်ပေါ့နော်38မျိုးဖြစ်လာတယ်အဲ့တော့ကောင်းပြီခဏိခေတ်မှာဟရိယဝတ္ထုယုတ်လို့ဆိုတဲ့ဒီဝတ္ထုယုတ်ကိုမြတ်စွာဘုရားကဝတ္ထုလို့တာမန်ဟောပြီးတော့ဟရိယလို့မထည့်တာနောက်ဆရာတွေကဗိဓမ္မာဆရာတွေကဟရိယဆိုတဲ့စကားလုံးထည့်သွင်းပြီးတော့ပြောတာအဲ့ဒီနှစ်ခုနဲ့ပတ်သက်ပြီးတော့ research သဘောပြန်လေးစဉ်းစားသုံးသပ်ကြည့်ဖို့လေ့လာသုံးသပ်ကြည့်ရမယ်ဘလို့အကျိုးတွေရှိနိုင်တယ်လဲယသော်ဘုရားက location ကိုဖော်မပြဘဲနဲ့ဝတ္ထုဉာဏ်ရူပံလို့ဒီလိုတမန်လေးပဲဟောထားခြင်းတာဟာဘလို့အဘိဓမ္မာရဲ့သဘာဝပို့ပြီးတော့လေးနဲ့စေတယ်လဲဆိုတာလေဒါကတော့ဘုန်းကြီးတို့အမြင်အနေနဲ့ပြောတဲ့စကားနော်ပြန်ပြီးတော့စဉ်းစားရမယ့်စကားတစ်ခုအနေနဲ့ပြောအဲ့တော့ဒီဟရိယဝတ္ထုကိုဟရိယဆိုတဲ့စကားလုံးရဲ့အနက်ကိုအနက်ဒိဗ္ဗေကိုဖွင့်ဆိုတဲ့အခါမှာရှင်မဘုရဂောတာကဟရိယလို့ပဲသူသုံးတာ heart organ နှလုံးသားကြီးကိုရင်ညွှန်းတာလားရင်ညွှန်းတာမဟုတ်ဘူးလားဆိုတာဟုတ်ပြီးပြီးပြင်းပြင်းပြောမထားဘူးလို့ပြောရမှာ။နောက်အဘိဓမ္မာကျမ်းတွေရဟရိယလို့ဆိုတော့လည်းပဲနှလုံးသားကြီးကိုရည်ညွှန်းတာမဟုတ်ဘူး။နှလုံးသားထဲမှာရှိတဲ့သွေးအဲ့ဒီသွေးမှာမိတီးနေတဲ့စိတ်တွေရဲ့မိရဖြစ်တဲ့ယုံတစ်မျိုးလို့ဒီလိုရည်ညွှန်းတာတော့တော်တော့အဲ့ဒီသွေးဟာခန္ဓာကိုယ်ထဲမှာလဲပတ်နေတာဖြစ်တော့လေနှလုံးသွေးနှလုံးသားကနေဖြတ်ပြီးတော့သွားကြတယ်ဆိုတာခဏိခေတ်ကဟိုစိတ်ပညာရအနာတမီရသိနေကြတယ်ပေါ့နှလုံးဟာပန့်အနေနဲ့ဆောင်ရွက်တာဖြစ်ပြီးတော့လူရဲ့ခန္ဓာကိုယ်သွေးလဲပတ်မှုမှာဒီနှလုံးရဲ့ညှစ်အားနဲ့သွားနေတယ်ဆိုတော့ခဏိအဘိဓမ္မာကျမ်းနေရဟရိယဝတ္ထုဆိုတာဘယ်မှာလဲလို့မေးလို့ရှိရင်
คนนี้พ้นสูนิจาเลยวิรมาจานิยาบยามาสุนนั่นลงตาเรามาสีเดตุยเอริตุยเยปมานาโกปัตตะตะมัตตะสุเรสักลงนี้อุตตมปัตตะตะอะลุสุราญาณมาลุปญาณเนี่ยขาจารตะละเผ็ดตะละซ่อนตะละเผ็ดสุราตะละเผ็ดสุราเบยขอราโรงโนมีลุสิกุละพวาลีโกဖြန့်လိုက်ဖြန့်ပြီးရင်ပလက်လန်ပြီးละพวาลีโกဖြန့်ထားပြီးပြန်ပြီးတော့เนเนต่นခုံလိုက်လို့ရှင်အဲ့ဒီแท้มาเนาะอี้လေးตีနိုင်เนี่ยประมาณละสุโลดาวตะละเผ็ดตะละซ่อนสุราญาณมาวาระရှိတယ်เอมาပြီးတော့ပြောကြတာ၄ရှိတယ်เนาะဒီစကလုံးရဲ့အတိပ္ပယ်ကတလက်ဖက်တလက်ဆွန်ဆိုတဲ့အတိပ္ပယ်ပတ္တရဲ့အတိပ္ပယ်ကလက်လေးကိုပလက်လှန်ဖြန့်ထားတဲ့လက်လေးကိုနည်းနည်းတွန့်ခုံးလိုက်တွန့်ခုံးလိုက်တဲ့ဒီအချိုင်လေးထဲမှာတည်နိုင်တဲ့အရေးပမာဏလို့ဒီလိုမဲရှာမင်းကိုပေးတာအဲ့ဒီလောက်အတိုင်းတာရှိတဲ့သွေးလေးထဲမှာဒီဟရယောထွေးဟာရှိပါတယ်လို့တည်နေပါတယ်လို့ပြောတာအဲ့တော့သွေးကိုပြောတာလည်းမဟုတ်ဘူးနှလုံးသားကိုပြောတာလည်းမဟုတ်ဘူးနှလုံးသားထဲမှာရှိနေတဲ့သွေးသွေးမှန်တယ်များနှလုံးသားကဖြတ်တာပဲဖြတ်တော့ဘာကြောင့်နှလုံးသားကိုရွေးချယ်တာလဲလို့ဆိုလို့ရှိရင်လူတွေမှာစဉ်းစားကြည့်လေကြောက်เสียရှိလေနှလုံးကအရင်ခုန်တာပဲနော်အံ့ဩထိတ်လန့်တာတွေလည်းတူတူပဲနှလုံးထဲမှာလာပြီးတော့ထင်ရှားတာထင်ရှားတာနဲ့ကြည့်မယ်ဆိုရင်ဘယ်နေရာကပဲစဖြစ်ဖြစ်ဒီမှာပေါ်လာဒီမှာပေါ်တယ်ဘယ်နေရာမှာပဲဖြစ်ဖြစ်ဥပမာမျက်စိဒီဟိုတနေ့ကပြောခဲ့တယ်လို့စက္ခုပတ္တာရုပ်လေးကဒီပြမျက်ကရူပယုံကအဆင်းအယုံကမျက်စိထဲမှာလာထင်ဟပ်လာတဲ့အခါမှာဒီ reflect ဖြစ်တဲ့အချိန်လေးပေါ့လေအဲမျက်စိထဲမှာထင်ဟပ်လာတဲ့အာယုံလေးကမျက်စိကနေပြီးတော့နောက်စီထိရောက်သွားတော့မှသူကမြင်နေဆိုဖြစ်တာထင်တော့ထင်တယ်မြင်တယ်ဆိုတဲ့နေရာကိုကြည့်ပြီတိုးတော့လဲမျက်စိကိုပဲအဓိကထားပြီးစက္ခုဝတ္ထုစက္ခုပတ္တာစက္ခုဝိညာဉ်လို့ဒီအသုံးကိုသုံးတာပဲဒီအသုံးကိုသုံးတာပဲအဲ့ဒါလိုပဲခန္ဓာကိုယ်ထဲမှာလဲပတ်နေတဲ့သွေးတွေကဒီနှလုံးသားထဲမှာကြီးနေတယ်နေတာမဟုတ်ဘူးတိုးတော့ခန္ဓာကိုယ်ထဲမှာလဲပတ်နေတဲ့သွေးတွေဟာအလုံးကနှလုံးကဖြတ်တာဖြစ်လို့ဖြတ်ခနဲ့အံ့ဩတာတို့ထိတ်လန့်တာတို့ဝမ်းသာတာတို့ဆိုရင်နှလုံးကအရင်ဖြစ်ပေါ်လာတာအဲ့ဒါကြောင့်လို့ဟရိယဝတ္ထုဆိုတာတဲ့နှလုံးသားထဲမှာရှိတဲ့တလက်ဆော့သို့မဟုတ်တလက်ဖက်ပါဠိလိုကြတော့ပတ္တတပတ္တတပရဲ့တရဲ့တရဲ့ပတ္တတမတ္တလောဟိတံပတ္တတမတ္တတလက်ဖက်တလက်ဆော့မြန်မာဝေါ်ဟာရတလက်ဖက်တလက်ဆော့မှာတည်နိုင်တဲ့အတိုင်းအတာရှိတဲ့သွေးထဲမှာဟရိယဝတ္ထုယုတ်တည်ပါတယ်လို့ဒါကအခုခေတ်ခေတ်ထိဒီတိုင်းပဲသတ်မှတ်ပြီးတော့မှတ်ထားတယ်အဲ့ဒီရှင်မဘုရဂောသနဲ့ခစ်ပြိုင်မယ်ရှင်မဘုရဂောသရေးတဲ့အထက်ကရာကျမ်းကြီးတွေကိုအထိပ္ပယ်ဖွင့်ဆိုတာမူလတိကအဘိဓမ္မာမူလတိကကျမ်းဆိုတာရှိတယ်အင်တာမတ်ဟိုနည်းနည်းတယ်ဘုန်းကြီးတွေရဲ့လောကမှာဆိုရင်မူလတိကကျမ်းဟာလွန်ခက်တယ်လွန်ခက်တယ်တမန်စတတ်တဲ့ဘုန်းကြီးတောင်ဒီကျမ်းတွေကိုမကြည့်နိုင်ဘူးခက်ခဲတယ်နည်းနည်းတယ်ပေါ့စကလုံးนี่အင်တာမတ်ချစ်လစ်ပြီးတော့ရေးတာလေးတွေကလည်းဟိုအင်တာမတ်ဟိုကွန်ပက်ဖြစ်အောင်သုံးထားတာစကလုံးလေးတွေကအဲ့ဒါအဘိဓမ္မာမူလတိကကိုရေးတာအိန္ဒိယတောင်ပိုင်းသားတီဝချောမှာထင်ရှားကြွကြားပြီးတော့အဘိဓမ္မာကျမ်းတွေကိုလေ့လာပြီးအဲ့ဒီမှာအဘိဓမ္မာကျမ်းကတတ်တဲ့ပုဂ္ဂိုလ်ဖြစ်တယ်အာနန္ဒဆိုတဲ့ယဟန်တော်တစ်ပါးရေးတယ်ဖခင်ရဲ့ညီတော်အာနန္ဒမဟုတ်ဘူးနောက်ပိုင်းရှေ့အာနန္ဒဆိုအဲ့ဒီအာနန္ဒဆိုတဲ့ယဟန်တော်တစ်ပါးဒီအထာတာလိနီအထကရာလို့ဆိုရက်ဒီပထမဆုံးအဘိဓမ္မာကျမ်းကြီးကိုဖွင့်ဆိုတဲ့ရှင်မဘုရဘောတရဲ့အထကရာကျမ်းကြီးကိုသူကပြန်ပြီးတော့ရှင်းပြတဲ့မူလတိခါဆက်ကျမ်းဖွင့်တယ်။အတူဖွင့်တဲ့ထဲမှာသူကဟရိယဝတ္ထုကိုသူကအတိအပ္ပယ်တစ်မျိုးထပ်ဖို့ပြတယ်။
ฮรยาสุรานั่งลงอุเลมีญญมูนั่งลงเนกัตุยอุเลมีญญมูตัวบ่าวยินญโนซอฮรยาสุราเรมโนทะมโนวิญญาณทัตตุสุเรมโนระมโนวิญญาณระสุราอัจฉิญุกมาเมซวยมีนติสัยจาติสัยนันติสัยลยติสัยทิติสัยมาตะบาจันสัยอาลองสุโลเรบเออเรามโนทะมโนวิญญาณทัตสุเรดียศินานาเลียโกสุเรเองายัดดีเนี่ยปัตตะชินมชิเวเนี่ยพิบอลาระสิทธิ์เอริสิทธิ์สิกูฮาริยาลูขอเรเอริสิทธิ์เนี่ยตียาเบสพิลูฮาริยาวัตถุลูตัวดีลูได้ไปพอเลยเออเราตัวได้ไปพอเลยได้ขาดจ้ะรอผ่านเนี่ยปูนิสัตว์อารมณ์สุยศวิญญาณโลกิชิงูโลกิชิงูมาพิจารณาเนี่ยปูนิสัตว์เนาะโลกิชิงูมาพิจารณามาปี่อะไรเนี่ยปูบีโรนิสัตว์ตัวเนี่ยฮาริยาฮาริยาวัตถุลุต้องมีไหมลูกโลเคชั่นของพ่อปี่อะไรมันเข้าผู้ที่สี่เอ็ดที่ห้าลูกเป็นนามาอาเป็นเปล่าเลยเด้อนั่นลงสุดละยามายังค่ะลูเรียเปล่าจ้าเลยฮัตุฮัตุปารุสว่าจะสี่เช่นยันตีนี่เลยสวยทีเป็นมิวเป็นฮัตสวยสังเกตุงะยามายังค่ะลูเรียสิกูจีนยงบีโรเปล่าเลยสังขามิวทีมาเลยเฮริยาสุเรปาลีสกาดีเอ็งเลยหันเนี่ยขัดเส้นใช่ไหมบ้างเส้นเนี่ยสุราอินโดยูโรเปียนลังกวิชสวาชีเลยนะอินโดยูโรเปียนลังกวิชอินเดียรู้ยุโรปรู้สาภาษาสกาเจนเสร็จแต่มาตรการเนี่ยทำเสร็จอินโดยูโรเปียนลังกวิชกันสันสกฤตภาษารู้ที่อินเดียภาษารู้ยุโรปภาษารู้สิ่งสิ่งสักลูกนี่สิเป็นดูว่าอยู่เรื่อยสระเราไม่ได้อุบอ่ะเนาะสักลูกทำไมงูติดชาลัยจีนเสียดูสิ่งสิ่งดูอะไรสิเออที่ฮาริยาเนี่ยฮัตดันเดลดันเดลเนี่ยที่ดันดาตัวรู้สัวดัมมานิสัตย์ฮาริบอ่ะเนาะเออลูกนิสัตย์สักลูกนี่เนี่ยมาที่มาฮัตสัวเนี่ยฮาริยาเนี่ยตัวบีร์ดูเลยนิสัตย์เออเราด่าสิ่งกุยญ์ยนเนลุสูบีร์พอบยาเลยพอบยาที่ด้วยจังสิ่งอีมียาลุสุเรียกาจารอนั่นลุงกุยญ์ยนนามหัพฟูสุราตัวพอบยาบ้านพอบยาเลยตามยังกันนี่เขากันตัวเอาหน้ากูเปลี่ยวมียาละเอาหน้าที่เอาหน้ากันที่ชาวเชียงมีชีวิตเอาหน้ากันเตรียมปูเรียรู้ขณะกูรู้คุณลุงอุณหภูมิที่ชงเดือดสุดเลยสุรีเนี่ยที่ห่างอ่ะโอ้คิดที่เมียยาสโลเชนที่นั่นเราหาปั๊มเลยสิบเช่นไหนจะมีชีวุลุที่เราอยู่ที่อยู่สาระลุรีได้สิบเนาะชุดเดิมเช่นเสี่ยวหนีเดียที่เราอยู่ที่จาระกูถ้าเกิดเสี่ยวหนีดูดูเลยตัวนั่นลงด้วยเนี่ยสวยสักการะมาหนีเลยองค์นอกด้วยเนี่ยลุบย้อนไหมลุบย้อนเลยตัวนั่นลงด้วยเนี่ยสวยนั่นลงกูตัวมันย้อนเฉยองค์นอกดูมันย้อนเฉยก็เสียเฉยตัวเดียวจีโลกิชิงอุบย้อนมาหอบหูสระยศวิญญาณกูแรงอะไรวัตถุลุบไปตัวเนี่ยรูปาลุบไปตัวเนี่ยสระองค์นอกเนี่ยนั่นลงอะไรเปลี่ยนแล้วสัตว์สับปีร์หนีได้ยากที่ไปบ่ขณะกูเรียมาแต่คุณเนี่ยเด็กคุณฮะสัตว์สับปีลลลนี่จาระสรเป็นยาลุยศวิญญาณมาเปลี่ยนเป็นวัตถุสิ่งมียาลุยศวิญญาณหัวไหลเช่นดีปูบีโรอารมณ์กับอภิษฎอะไรลุที่เราอยู่สาอะไรบ่ปูบีโรหันจ้าตัวอะไรลุนะท่านพี่น้องปกติอะฮาริยาลุต้องไล่ถ่ายออกมาตัวลาลุสรคนนั้นจะอะไรฮาริยาก็สิ่งกูหัวละสรดาเลยมาตัวเราไม่หอบผู้มันกันเนี่ยที่เวรคูเวปยันยาเลยป๋อดูดูสโลระมันกันเนี่ยที่เวรคูปยันตามมาด้วยเนี่ยด้วยไม่สโลเช่นลูรีเย่ที่เลสีบัวมาสี่เอ็ดลูกสองเจ็ดเนี่ยปัตเตลาลูเช่ยเชิดฮารุมูนารุอันออรารุวันดารารุเจ้าทารุลันนารุใจนั่นลงมาลาบีโรเทียนชาร์สิกะเอ็ดจะส่งนักกูสัญญาเสียด้วยน้องกองกบทหารติดจาน
สัญญาสยามีรู้โอ้เลนเนตุยามีรู้บารุสุเรฆาจาระที่ก็กูสัญญาสินดาจีก็เลยเลนเนสินดาเรฆาเขาเนสินดาเรลูกดูรีมาขันดาลีจาระเขาเนสินดาถ้าว่าดูรีมาเขาเนมาเขามูดูเบี้ยวจาระเนาะเขาก็ยังสินดาวิสุนเขาก็ว่าไปดูว่ามันก็ยังไปดูว่ามันก็จะเออสิ่งที่ทิ้งชาพิบูลอะไรหันนักกูฮะองค์นั้นมาเว็บพิเศษนั่นลงนะป้าวันจีมาเว็บพิเศษที่ขณะกูเย่สิ่งพิมพ์อันนี้ท่าเด็กกูฮะที่จันเนสิ่งที่เย่ยันที่สิ่งสาระสิ่งที่มาด้วยที่อายุสัตว์มูมาป้าเวเนจันดุยเรสิ่งที่ฮะยศวิยาฮอร์เรวุฒุสุเรเทมัยวุฒุสุเรยุติยาโกมีบีรอพิจาราโยวุฒุโกมีบีรอมาพิเพเนโยโกมามีเวเนพิเดเสียเลยดีลุบยิมาโอ้มาชีวุลุบยิวะโยมาชีเรพิมาพิมาดาโยโกมามีเวเนพิจาအခုလိုရိုးရိုးနံ့ရောပေါက်ဆက်ထားပြီးတော့ဘဝတစ်ခုဖြစ်ပေါ်နေတဲ့လူသားတွေဖို့မှာစိတ်နဲ့ရုပ်တည်အပြန်လန်တွဲဖက်ပြီးတော့အလုံးလုံးကြတာဖြစ်တော့ကြအောင်ရုပ်ကိုမမှီပဲနဲ့အတလွတ်ဖြစ်လာတဲ့စိတ်ဆိုမရှိဘူးမရှိသည့်အတွက်ကြောင့်လူခန္ဓာကိုတနေ့ရရမှာရုပ်ကိုဖြစ်စေနိုင်တဲ့ရုပ်ရဲ့မိယာဖြစ်တဲ့အဲစိတ်ရဲ့မိယာဖြစ်တဲ့ဝတ္ထုဆိုတာရှိတယ်ဒီလိုပြောရမှာပေါ့အဲ့တော့ general point ကိုပေးတာမြတ်စွာဘုရားပေးတဲ့ general point ရေပုံရဘယ်နေရာလို့ point out မလုပ်ဘူး point out မလုပ်တဲ့ရုပ်တွေကကြည့်တယ်ဘာဝရုပ်ဆိုတာလဲဘယ်နေရာလို့ပြောတာမဟုတ်ဘူးတကူလုံးလို့ပြောတာဇီဝိတဆိုတာလဲတကူလုံးလို့ပြောတာအာဟာရဆိုတာကိုလဲတကူလုံးလို့ပဲပြောတယ်အဲ့ဒါလိုပဲအခုဝတ္ထုဟရယဝတ္ထုဆိုတာလဲပဲဒီလိုပြန့်နှံ့နေတယ်လို့ဆိုရမှာပဲအဲ့လိုနေရာဌာနကိုသတ်မှတ်ပြီးတော့ဖော်ပြတဲ့ရုပ်မျိုးတွေမဟုတ်ဘူးလို့ဆိုတော့ဒါဟရယဟရယဝတ္ထုယောဂနှလုံးသားကြီးကိုယဉ်ညွတ်နိုင်မဟုတ်သည့်အတွက်ကြောင့်ဒီအခုခေတ်နှလုံးအစာထိုးကုတာတို့ဘာတို့နဲ့လဲဒီဟာပြဿနာမဖြစ်ဘူး heart transplantation တို့ဘာတို့လုပ်လဲသူကသွေးထဲမှာရှိတယ်လို့သာပြောတာဟုတ်နှလုံးထဲမှာရှိတယ်လို့ပြောတာမဟုတ်ဘူးအဲအဲ့ဒါကြောင့်ဒီဟရယဝတ္ထုကလည်းပဲအခုလိုပဲရှင်းလင်းပြီးတော့နားလည်ကြရမှာဖြစ်တယ်ပေါ့အဲ့တော့မြတ်စွာဘုရားကမဟောဘူးဆိုတာလည်းမဟုတ်ဘူးဒီကျမ်းမှာမဟောပြီမဲ့ဟိုကျမ်းမှာဟောထားတယ်ပေါ့ဒီလိုဆိုလိုတာပေါ့အဲ့တော့ဒီဟရယဝတ္ထုလေးဟာလူတွေရဲ့ကလလယေတိအစစ်မှာတရေစိတ်လေးရဲ့မိယာအနေနဲ့သူကဖြစ်လာသူမပါလို့ရှိရင်ဒီတရေစိတ်လေးကပေါ်နိုင်မှာမဟုတ်ဘူးဒီဟရယကိုပဲမိပြီးတော့ဖြစ်ရတယ်တရေစိတ်လေးအဲ့တော့ပရိသေနေကြတဲ့ဒီဟရယဝတ္ထုတွေကပါလာတယ်ဒီဟရယဝတ္ထုဆိုတဲ့ယုတ်လေးကပါလာကာယဝတ္ထုလည်းရှိတယ်အဲ့ဒီအချိန်မှာဟရယဝတ္ထုလည်းရှိတယ်ဒီနှစ်ခုကအဓိကပဲသူတို့မပါပဲနဲ့လူရဲ့ခန္ဓာကိုယ်မှာ mind နဲ့ body ဆိုတာဖြစ်လာခြင်းမရှိဘူးသူတို့နှစ်ခုဟာအရေးကြီးဆုံးအဓိကအချက်ပဲလို့ဒီလိုမှတ်သားရတာပေါ့အဲ့တော့ဒီဟရယဝတ္ထုကိုလည်းဝိပဿနာရှုတဲ့အခါမှာရှုနိုင်တယ်စိတ်ကလေးတွေဖြစ်ပေါ်လာတဲ့နေရာအဖြစ်စိတ်ရဲ့ဖြစ်ပေါ်လာမှုကိုအာယုံဆိုင်ပြီးတော့လေးလံသုံးသပ်တဲ့အခါမှာဒီစိတ်လေးဟာဘယ်နေရာကပေါ်ပေါ်လာတယ်ဆိုတာဝိပဿနာဉာဏ်နဲ့ကြည့်တဲ့ပုဂ္ဂိုလ်တွေမှာလည်းပဲဟိုထင်းထင်းရှားရှားသိနိုင်ကြတယ်ပေါ့နိုင်ငံခြားလာပြီးတော့တရားထုတ်ကြတဲ့ယောဂီပုဂ္ဂိုလ်တွေဟာလည်းစိတ်ကလေးဖြစ်ပေါ်လာတဲ့နေရာလေးကိုသူတို့ဟာခံမှန်းတွေးရှိနိုင်သွားကြတယ်ပေါ့စိတ်ဖြစ်စဉ်ကိုကြည့်ဘာကြောင့်စိတ်ကလေးကဖြစ်လာတယ်ဘယ်နေရာကဖြစ်လာတယ်ဆိုတာကိုမှန်းဆလို့ရသွားတယ်ဝိပဿနာဉာဏ်နဲ့လည်းပဲတွေးရှိနိုင်တဲ့အရာတစ်ခုဖြစ်တယ်ပေါ့ဒီလိုဆိုလိုတာပေါ့နော်အဲ့တော့စိတ်လေးရဲ့မိယာအနေနဲ့သူကစွမ်းဆောင်မှုဆိုတာဒါဖြင့်ပထဝီတို့အာဘောတို့တေဇောတို့ဝါယောတို့နဲ့မဆိုင်ဘူးလားလို့ဆိုမဆိုင်ဘူးဒါပေမဲ့ပထဝီအာဝတ္တိသောဝါယောဆိုတဲ့ဓာတ်ကြီး၄ပါးပုံမှာမမှီပဲနဲ့ဒီဟရယဝတ္ထုဆိုတာအဖြစ်နိုင်ဘူး
เอริเทมาชีเดสวัยตมิโอลีรีปอลาเดบออดีกายุจีรีอันรัตจีรีบาเวไอ้ดัจจีรีบาบอกมาที่ยุติอ่ะมีตีวิโรสวัยมาดูราลีรีปอลาเดไม่ดูเรสวัยลีรีเนี่ยพี่ปอลาแต่เราเข้าเดลิมีสีสันเลยสวัยดัจจีรีบาเย่มาดูนี่เรสวัยตะคุเวลิทว่าดัจจีรีบาสีได้มีสีสีได้มาหมดฮะดัจจีรีบาสีได้เนี่ยอะไรมีสีสีได้มาหมดฟูตุนี่อะไรเนี่ยตุเวสีได้อะไรลูกเอพอยืนตัวจะไปรอมาตัดทาร์มาเลยอ้าวนิพพานายุตเซนสิเอรินิพพานายุตเซนสิเทมามหาบุตรเลยนู่นเลยลูกศิษย์อุปัฏฐายโยกะสเลกุเอรอดีทีเซนสิคุอาตามัตนาโยลูกเลี้ยขอเลยวิปัตนาชูเรกามาที่อยู่ที่ชูอามาลูกพี่พอลูกที่ยุติชูราเราโน้ตสาที่ยุติยามาที่เกิดตบาวายุสิบสิทธิ์ด้วยจังตัวรู้ว่าวิปัตนาชูอะไรตามัตนายุตตงดัตสัญญาเนี่ยคำว่ารูปะปริกหายาโยกุมาอยู่เรื่องคำว่ากุขันนังกุเรื่องว่าที่ยุติฮะด้วยสิ่งไหนเนี่ยด้วยสิ่งเรื่องคำว่าเผยชูรองอ่ะด้วยราเราโน้ตสาวสิตบาวาเลขนาชูรองอ่ะเลยด้วยไหนเนี่ยฮะตบาวาเลขนาชูรองอ่ะด้วยปีเรียนเอามาอันนี้สัตว์ดูข้านัดดาลุสุเรตามิญญาลักษณะชูรองอะไรด้วยนั่งเองทบาวะสุราแต่คุณเนี่ยมันถูกคู่มันดูเรกูไปอำนาจดาลีริโกทบาวะลูกคนละตาสุรากูไปบาวะสุราทบาวะตาบาวะองค์นิจาลูกคนองค์นิจาตุเยกูไปอมุยาลีริกูไปตุเยกูไปอำนาจดาลีริโกทบาวะลูกคนตามิญญาสุราเราอเมียมาชีเดอเมตตาลีดิอนิสาเถวคานัตตาสุอารมณ์มาชีเดอเมตตาเราวิปัสสนาชีวิตสุตาบาวะสุเรดีกูไปเมตตาลีดิกันดีชูมาตู้ด้วยมาตู้ด้วยลูกศิษย์เอริชูร้องอาเวจิโรยาดีชูร้องอาเวตู้ด้วยสินไทยเนปอเอรากูด้วยปีโรมาดาลีอาเมียเรบเมียุสุเรอติหานามาไล่ล่ะเอรลุมาโมเวเนที่ตบาวะเตียาโกมาไม่ไกลมีเวเนมาเมยวุโลสิ้นซานี่บาโกมาเมยวุโลเปียวมาไม่ติเวเนจินดรปอยนี้เทมาแลนี่มาเวล่ะเนาะติถาเดอติหาอนิสาทุกขอนัตตาสว่าโอตบาวะโกมิอ๋อไม่ชุ่นไหนในด้วยจังสิทธิ์เทมาโกไม่มีเดตบาวะเตียาเยไม่เมยมุสว่าเบ้ติมาကိုယ်ကိုယ်တိုင်ဒီတရားကိုစုပ်ကင်မိထားတဲ့အခါမှာသူ့ရဲ့မမြဲတာသိချင်ပါဘူးအဲ့တော့တခုလေးတွေ့ပြီးတော့ဟိုမမြဲဘူးလို့ဒီလိုပြောတာမျိုးဖြစ်ပြီးတော့ကြားထဲမှာလွတ်နေတာတွေအများကြီးဖြစ်သွားနိုင်တယ်ဒါကြောင့်မို့ဒီသဘာဝလက္ခဏာတရားတွေကိုရှင်းဥစွာသိရဒီဟရိယဝတ္ထုနဲ့ပတ်သက်ပြီးတော့တမန်သင်္ကနီပါဠိတော်မှာမဟောသေးတဲ့အတွက်ကြောင့်မြတ်စွာဘုရားရဲ့ရှင်းလင်းချက်ဒီမှာမပါဘူးမပါတော့ကဲဒါဖြင့်ယုံ28ပါလို့ဒီကနေ့ခေတ်မှာခေါ်နေတာနောက်ထပ်10ခုလို့နေသေးတယ်အဲ့ဒီ10ခုကိုတော့အနိဗ္ဗာန်ယုံလို့ခေါ်တယ်အနိဗ္ဗာန်ယုံသည်သူကဆိုလိုတာကတော့ဒီနိဗ္ဗာန်အမှတပါးယုံတည်ဆိုင်ရဆိုင်ရအကြောင်းကြောင့်ဒီဖြစ်တဲ့နိဗ္ဗာန်ယုံမှတပါးဇန္တာတွေကိုအနိဗ္ဗာန်ယုံလို့ခေါ်လိုက်တာယုံထဲမှာတော့ထည့်ပြီးတော့ခေါ်ထားတယ်သူတို့သို့တော်လဲตมตนะยุคสร้าโลวิปัตตนะชุโลยะได้ยุคမျိုးမဟုတ်ဘူးวิปัตตนะชุရမှာမဟုတ်ဘူးလို့ဆိုလိုတယ်နောက်တစ်ခါကိုယ်ပိုင်တဘာဝရှိတဲ့ยุคလို့လည်းမပြောတော့ဘူးသူတို့ကိုအဲ့တော့နိဗ္ဗာန်ยุคလို့ပြောပြီးအနိဗ္ဗာန်ยุคလို့ပြောတာตมตนะยุคလို့ပြောရင်အတมตนะยุคလို့ပြောရမယ် next step เนี่ยပြောထားတာသူအဲ့ဒီยุคပေါင်းက10ခုရှိတယ်အဲ့ဓာတွေကဒီကမ္ဘာထမ်းရှုတယ်ဆိုတာဒီနေရာမှာဝိပဿနာကိုအဓိကထားပြောတာเนาะအဓိကထားပြောတာဟိုတမထကတော့ရှုလို့ရတမထကမ္ဘာထမ်းတော့တမာရီလုပ်ငန်းကတော့ရှုလို့ရဒါကြတော့ကမ္ဘာထမ်းမရှုရဘူးဆိုတော့ဒီမှာအာကာသတ္တဆိုရင်ဟိုဒီကတိုင်းမှာအာကာသရူအာလောကရူကတိုင်းနေရှိတယ်လीအဲ့ဒါနဲ့သွားပြီးရောထွေးတော့မှာဆိုလို့
ที่อังกาดะปัญญาอันนี้เนี่ยตมถะเยอายุเนาะဖြစ်တယ်อะคุสัญญ์ต้องตัดแต่วิปัตตนาญาณเนาะตุบอมาเฉยไสလို့မရဘူးလို့ဒီလိုဆိုလိုတာပေါ့ကဲအဲ့တော့နံပါတ်1ပြိစေတာယုတ်နံပါတ်2ကဝိညာဉ်နံပါတ်3ကဝိကာရနံပါတ်4ကလက္ခဏာလို့ဩအစု4ခု ਨੇ ဖော်ပြလိုက်တဲ့ယုတ်ဆယ်ခုအဲ့ဒါကိုလည်းမြတ်စွာဘုရားကယုတ်လို့ခေါ်တယ်အဲ့တော့နိဗ္ဗာန်ယုတ်ဆက်ခုကပြောမယ်ဆိုရင် primary ပေါ့သူတို့က secondary သဘောမျိုးပဲ primary primary နဲ့ဆက်သွယ်ပြီးတော့ဖြစ်ပေါ်နေသည့်အတွက်ကြောင့် secondary တွေအဲ့တော့အဓိက primary သိသွားရင် secondary တွေလည်းသဘောပေါက်နိုင်တာပေါ့အဲ့တော့နံပါတ်1ပြိစေတာဆိုတာပိုင်းခြားမှုကိုပြုတယ်ပိုင်းအပိုင်းအခြားပိုင်းခြားမှုကိုပြုတဲ့ရုပ်တွေရဲ့ရုပ်ကလပ်တွေရဲ့အဲ့တော့တခုပြောရမှာတော့ရုပ်နှစ်ခုရဲ့အကြာမဟုတ်ဘူးရုပ်ကလပ်နှစ်ခုရဲ့အကြာလို့ဂရုနှစ်ခုရဲ့အကြာတခုစီရဲ့အကြာမဟုတ်ဘူးနော်အဲ့ဒါလေးတတိထားဖို့ပေါ့ရုပ်ဟာအနည်းဆုံး၈ခုနဲ့ပဲဖွဲ့စည်းတယ်တခုတည်းအခုလို့ခွဲပြောပေမဲ့လို့အားလုံးဟာ၈ခုအနည်းဆုံး၈ခုရှိတယ်အဲ့ဒီ၈ခုရှိတဲ့ယုတ် group တစ်ခု ਨੇ နောက်ထပ်၈ခုရှိတဲ့ယုတ် group တစ်ခုအဲ့ဒီ group နှစ်ခုရဲ့စัจ जा အပိုင်းခြားပြုတဲ့ယုတ်ကိုအာဂတဓာတ်လို့ခေါ်တယ်အာဂတဓာတ်ဟာအာဂတဓာတ်ဒါကဘာကိုဆိုလိုတာတုန်းဆိုယုတ်နဲ့ဆက်ဆက်ပြီးပြောတာဖြစ်လို့ဥပမာမယ်ဒီအဘူးထဲမှာအတ္တိထည့်ထားအတ္တိထည့်တာပြီးအတ္တိဟာတစ်ချောင်းနဲ့တစ်ချောင်းထိနေအဘူးထဲမှာအတ္တိတစ်ချောင်းနဲ့တစ်ချောင်းထိနေဘယ်လိုပင်ထိနေစီတစ်ချောင်းနဲ့တစ်ချောင်းဆိုတဲ့အပိုင်းခြားလေးရှိသည့်အတွက်ကြောင့်ဒီခြားထဲမှာဒါပိုင်းခြားမှုလေးရှိနေတယ်လို့ဒီလိုဆိုလိုတယ်ရေနဲ့စီရောလိုက်တယ်ဘယ်လိုပဲရောရောစီကရေဖြစ်မသွားဘူးနော်စီကရေဖြစ်မသွားဘူးရေကလည်းစီဖြစ်မလာဘူးအဲ့ဒီနှစ်ခုဟာတဘာဝချင်းအပြင်ခြားနာနေတယ်အတူတကွာထိနေတော့လဲခြားနာနေတယ်အဲ့ဒီခြားနာမှုလေးကိုပဲဒီမှာအာဂတလို့ပြောတယ်ဂျားလေးတစ်ခုဖြစ်နေတာနော်ရောမသွားချင်းဒီပင်လင်းခြားနာမှုလို့ဒီလိုဆိုလို့တာအဲ့လိုဆိုရင်တစ်ခုတည်းဖြစ်သွားမှာလေနွားနုနဲ့ရေကြတော့ရောသွားတယ်ဒါကြောင့်မလို့ရေမရောတဲ့နွားနုခါရှာရှာစီနဲ့နွားနုကြရောထွက်သွားတယ်အဲ့တော့စီနဲ့ရေနဲ့ကြတော့မရောလို့မရဘူးသူကရောမရတဲ့ဟာနှစ်ခုရဲ့ဒီချားလေးတွေကိုအာဂတလို့ကလစီတစ်ခုနဲ့တစ်ခုကိုပိုင်းခြားထားလို့ဒီဓာတ်ကိုအာဂတဓာတ်လို့ခေါ်တာရုပ်နဲ့ဆက်ဆက်ပြီးခေါ်သည့်အတွက်ကြောင့်သူ့ကိုလည်းရုပ်လိုပဲနာမည်ပေးလိုက်တယ်ရုပ်လိုပဲနာမည်ပေးလိုက်တယ်ရုပ်ကလက်တစ်ခုနဲ့တစ်ခုရဲ့တစ်ခုနဲ့တစ်ခုတူညီမှုမရှိဘူးဆိုတော့သဘာဝနှစ်ခုပေါင်းစပ်နေတဲ့အခါမှာဒီသူတို့နှစ်ခုရဲ့ကြားကိုအာကတဓာတုလို့ဒီလိုဟောတယ်အဲ့တော့ယသဗျာဓာတုဝိပင်ကတော့မှာဓာတ်6ပါးဒေသနာဟောတဲ့အခါမှာယုံနဲ့ဆက်ဆက်နေလို့ချို့ကြတော့အေးယုတ်တွေကမမြဲပေမဲ့လို့ဒီယုံနှစ်ခုနဲ့ဆက်တဲ့ฌานาจักကလေးကတော့ဒါလေးကတော့ဒီ space လေးကတော့မြဲတယ်လို့ဒီလိုထင်မှာဆိုလို့မြတ်စွာဘုရားဒါလည်းပဲမြဲဘူးလို့ပြောထားတာ။ယုတ်နဲ့ဆက်ဆက်ပြီးတော့အနိစ္စလိုပဲထည့်ထားတာပေါ့နော်။ဒီတဘာဝတရားဟာဒီဆံရယုတ်ကလနှစ်ခုပျက်စီးသွားတာ ਨੇ တပြိုင်နက်ဒီနှစ်ခုကိုฌานาထားတဲ့အာဂတတက်လည်းပျက်စီးသွားတယ်လို့ပဲပြောတာ။ဒီအဓိပ္ပာယ်မျိုးဆိုတာပေါ့နော်။အဲ့တော့ဒီဟာကယုတ်အစ်စ်တော့မဟုတ်ဘူး။ယုတ်နဲ့ဆက်ဆက်နေလို့ပြိစေတာယုတ်လို့ပဲခေါ်လိုက်တယ်။ပိုင်းခြားမှုလေးကိုပြုတယ်လို့မပြောတာ။အဲ့တော့ဒီနေရာမှာမိုးကောင်းရင်ကြီးကိုရည်ညွှန်းတာမဟုတ်ဘူးလို့ဒီလိုနားလည်ဖို့လိုတာပေါ့နော်။ယုတ်ကလက်တစ်ခုနဲ့တစ်ခုနှစ်ခုပိုင်းခြားပေးထားတဲ့သဘောလေး။ခုခန္ဓာကိုယ်ထဲမှာဆိုဆဲလေးတွေတစ်ခုနဲ့တစ်ခုပေါ့ဒီလိုဆိုလိုတာပေါ့နော်။နောက်တစ်ခုကတော့
วิญญาณสุระปาลีสกาวิญญาติวิญญาติสุระสกลองวิญญาลูกมารยาเดวิญญาสุระแต่เพื่อนาโกตีสีเดลูกที่เบียร์แต่เพื่อนาโกตีสีเดเจ้าเดียแต่เพื่อนาโกตีองเราเดเจ้าเดียลูกที่เราเบียร์ละแต่เลี้ยงเดียดีเราชามุตะคู่สโลเดรู้มาไหมกายวิญญาติกูยังเล่าชามุจังบิวบีโรตีเสียเลยวัชิวิญญาตินกกับพิอบีอาจารย์เนี่ยนกกับพิอบีโรตีเสียเลยลูกอ๋อกายวิญญาติวัชิวิญญาติเอรินักคือวิญญาโยลูกขอเลยดาริเลยยุ่งเนี่ยสัสสบีพี่นี่รับเสด็จเจ้าถ้ายุ่งลูกไปตั้งอะไรได้บ่แต่เกิดว่าคูเบียร์เนี่ยในพันนายุสัชคูครูยี่เล่าชามุตคูทับเช็ดได้บ่ตัวว่ายุตีนั้นไม่ฟูบ่เล่าชามุเนี่ยเช่นนี้คูอยากขอเลยฮะถ้าว่าต้องอยู่บีร์เพื่อถ้าว่าน่าเลยสิเลยเออเราดีเนี่ยมาวิญญาณยุตีเนี่ยปัตเตอร์บีร์เนาะยาสับยาเดี๋ยวเมื่อกี้นี้บาลีเรามาเชื่อมยาธาราลิวชีวโลระบ่เนาะคนน่ะทำยังไงใช่ไหมเราส่งข้าวีไปใช่เลยเอริมากายวิญญาติสุราเลโกเกตมันตังรูปังกายวิญญาติกูพิจิตรีเดกูพิจิตรีเดกายวิญญาโยสุราเปลือหาเลยยากุฎละสิทธะดาวะตัวสิเนี่ยสัสสะปีพิจารมุเนาะกุฎละกุฎุสิชีนี่แหละกุฎุสิจังพิจารณาไว้พิเศษกุฎุสิชีเนี่ยปกุยเลวชามุไว้พิเศษอากุฎุสิเลวชามุไว้พิเศษกุฎุอากุฎุมาบาเวเนี่ยถ้าอภิญญาสิสระวิเวสิกริยาสิเลวชามุจังพิเศษเนาะเปลือกสิ่งเช่นนี้มีไว้สิ่งสโลราสิ่งสิ่งนี้เป็นปกติเอาเยอะอภิกรรมันดาดาวาเชื่อกุลันเดเดเชยปฏิกรรมันดาดาวานาสุเดเชยอาโลกินดาดาวาเชื่อเชื่อเดเรจีเดเชยวิโลกินดาดาสังเกตวิโรจีเดเชยตมิงสัตตมิงเซนดาดาและกุยเชกุยกุยเรเชปตาเรนดาดาเลสันเชสันสันดานเชเอริลูลูเดเชกายตะธรรมนาลุเยขณะกุเยตองเตมุวิญญาปนาตะเพตากุตีเสมุวิญญาปิตตะตะเพตากุตีเสดะตะโบเอระหาอายาวิญญาโยเกลุ so ลุริยาเด็กอะไรก็ไอ้นี่ยังอันนี้หัวสาวดีเป็นสาวหนูจาระดาตู้ตู้เย่สันนักตีปีดังเข้าผู้ลีดาเนาะไอ้นี่ยังตัวดูสาวนับอยู่ดังเอาดาแต่เพื่อนาโกตีสีเดียหาจังหวะกายวิญญาลูกคนเลยยอมเอเซนอ่ะ sign language ปนเลียขอรารุผ่านยศพิจารารุอาซาปกงลุมุยาลุพิจาระเพื่อนาโกตู้เย่สันนักตีอ่อนเราเด็กเจ้าเย่ลูกชายมูรีมันเดียกูกายวิญญาโยลูกขอรับไป sign language ป่อกายวิญญาโยสายเราจ้ะเพื่อนนักตีสิตู้เย่สันนักเพื่อนนักตีสิเออเราตัวตู้เราถ้ากูสโลรามาหูดีมาเพื่อนนักตีสิเด็กอามุยาโกมิโยมากายวิญญาณเราจะขอเดี๋ยวสู้แต่ข้าวสีวิญญาณสระวสีวิญญาติกระทำแต่รูปังวสีวิญญาติที่มาเล่เปรูสิเชนิพิพิกุฎละสิตาดาวากุฎุสิชินิเรเชนิพิพิอากุฎละสิตาดาวาอากุฎุสิเนเวพิพิปอภิญญาสิตาดาวากุฎุอากุฎุมัตวาโตสิชินิชิเรขาเวพิพิ
เอริลูชีนี่เนี่ยปกุเยวาซาเปียวเรสกาขีราถั่วปอลาเรผะเปฐะกวยกวยเปียเปียผิดลาเรสกะโลผะเปฐะกวยกวยเปียผิดลาเรสกะโลวสีเบดะเนาะคว่ชาติနိုင်เนี่ยสกะโลนุ่มเยเปียวสู่ราวสีเบดะกันทายเลยมั้ยเนี่ยลูกนี่เปียวได้สกาพอที่วสีเบดะซะนึกหาถั่วตาโกกวยกวยเปียเปียวสู่ได้สกะโลไอ้นี่มายาตายะวาสายะวิญญัติวิญญาปนาวิญญาปิตตะตะเผ็ดตาโอติเสระตะเผ็ดตาโอติเสระได้ตะโบติเสระอ๋อผิดเสระยุทธยาโกวสีวิญญาณโหลขอบาระโซโลราดูดิยะประสังกะเปียวได้อะหยาริอาลุนึกกะถั่วละได้อะตันนี้ตะเผ็ดตาโอติอย่างเปียวปะได้สกาตันนี้ไอ้อะไรหาวสีวิญญาณโหลขอราบ่เนาะเปียวราตีอ่องเปียวได้สกะละดาภิไอ้แม้แท้มันตัวดูยองเปียวนี่ล่ะจ้ะเนาะตะเผ็ดตาโอติอ่องเปียวราเราไม่เข้าผู้ตะเผ็ดตาโอติอ่องเปียวได้อตันမျိုးมาเออตะเผ็ดตาอตุสันนะတော့ไม่ตีอยู่ก็ไอ้นี่ยองนี่ฮะดีลูกไอ้นี่ยองเนี่ยไม่ก้าวหน้าดิยองนี่ดีลูกไอ้แม้ซูแม้นี่เลยรู้ดาก็ขำมันตีได้อติปอเนาะไอ้ลูกหาเนี่ยตัววสีวิญญาณสุราတဖက်သားကိုသူ့ရဲ့ဆန္ဒကိုထုတ်ဖော်ပြီးတော့ပြောတဲ့စကားတာမှဒါဝစီဝိညာဉ်လို့ဆိုလိုတယ်ပေါ့ဒါလေဒီနှုတ်ကိုနှုတ်နဲ့အတန်ပေါင်းဆက်ပြီးတော့တဖက်သားကိုပြောပြနေတဲ့အာမျိုးမှဝစီဝိညာဉ်ရုပ်လို့ဒီလိုခေါ်တယ်ရုပ်နဲ့ဆက်ဆက်နေလို့ဒီကာယဝိညာဉ်နဲ့ဝစီဝိညာဉ်ကိုရုပ်လို့ခေါ်လိုက်တာအမှားတော့တီးသန်းရုပ်တွေမဟုတ်ဘူးသူကရုပ်တရားတွေရဲ့လှုပ်ရှားမှု action တစ်ခုသာဖြစ်တယ်ပေါ့action တစ်ခုသာဖြစ်တယ်သူတို့ရဲ့ရုပ်တရဲ့ action သာ activity မျိုးသာဖြစ်တယ်ပေါ့တီးတဲ့ရုပ်ရည်လို့မဟုတ်ဘူးတိုးတော်လေးမြတ်စွာဘုရားကဒါတွေကတစ်ဖက်သားနဲ့ဆက်ဆံနေသည့်အတွက်ကြောင့်ဒါတွေရုပ်လိုပဲသတ်မှတ်ပြီးတော့ဟောလိုက်တယ်ဘယ်လိုလို့ဆိုရင်ရုပ်လားနာမ်လားလို့တန်တရားဖြစ်လာเสียရှိတယ်တန်တရားဖြစ်လာเสียရှိတယ်ဒါတွေကလည်းရုပ်တွေပဲရုပ်နဲ့ပတ်သက်ပြီးတော့နေတယ်ရုပ်ထဲမှာပဲထည့်တယ်နာမ်တရားထဲမှာမပါဘူးလို့ဒီလိုဆိုလို့ဒီအသေးပဲမျိုးသိစေတယ်ပေါ့အဲသူတို့ဟာရုပ်ရဲ့အမူအရာဖြစ်သောကြောင့်ဝိကာရလို့လည်းခေါ်တယ်အောက်ကနာမည်နဲ့လည်းသူတို့တွဲပြီးတော့ခေါ်တယ်ဒါမို့ဝိကာရရုပ်ကိုအဘိဓမ္မာသင်တဲ့အခါမှာ၅မျိုးလို့ပြောကြတာเนาะသူတို့နှစ်ခုဝိညာဉ်လို့လည်းခေါ်တယ်ဝိကာရလို့လည်းခေါ်တယ်ဒီနှစ်ခုကဝစီဝိညာဉ်ဆိုတာလိန်ပြောရင်လည်းသူပဲเนาะဝစီဝိညာဉ်နဲ့မှတစ်ဖက်သားကိုလိန်ပြောတာတို့ဂုံးတိုက်တာတို့ဘာတို့ဟာသူကလူတွေရဲ့ action တွေမှာအများကြီးအသုံးချတာဖြစ်လို့ဒါတွေကသူတို့နဲ့မှလောက်တာလိန်နေဆိုတာခုနပါဇက်ကလိန်မတယ်မဟုတ်ဘူး sign language လောက်ပြီးတော့လိန်လို့လဲရတာပဲเนาะလိန်ပြောတာအဲ့ဒါကြကာဝဉ္ဇတိလို့ခေါ်တယ်အဲ့ဒါတွေအလုံးလူတွေရဲ့နေစဉ်ဘဝမှာလှုပ်ရှားနေတာတွေဖြစ်လို့ဒီဟာတွေကိုလဲရုပ်ထဲမှာထည့်ပြီးတော့မြတ်စွာဘုရားဟောပေးထားတာနောက်တစ်ခါဝိကာရယုတ်ဆိုတာဝိကာရဆိုအခြေအနေထူးခြားတာအခြေအနေထူးနေတာလူရုပ်တွေထဲမှာကိုယ်ခန္ဓာကိုယ်မှာအခြေအနေထူးခြားမှုတွေဖြစ်ပေါ်မှုကရှိတယ်ပေါ့ကြမ်းမာရင်ကြမ်းမာသလိုမကြမ်းမာရင်မကြမ်းမာသလိုဒီဓာလေးပါညင်ညွတ်ရင်ညင်ညွတ်တဲ့အတိုင်းမညင်ညွတ်ရင်မညင်ညွတ်ဘူးเนาะစားတာများသွားလို့ဗိုက်လေးတာတို့ဘာလို့ပေါ့အကုန်လုံးပေါ့เนาะဒီလိုဝိကာရဆိုတဲ့အခြေအနေထူးခြားမှုလေးတွေကဖြစ်ပေါ်လာတတ်တယ်ပေါ့အဲ့ဒီမှာကာယတလဟုတာလို့အပြည့်အစုံဆိုတဲ့အခါမှာဒီမှာအလွယ်တကူပြောတော့လဟုတာမုထုတာကာမညတာမုထိတာနဲ့လွဲတတ်တယ်မုရိတာကဝမ်းမြောက်တာမုထုတာမုထုဆိုရင်နုညံ့တာကိုပြောတာလဟုဆိုပေါ်ပါတာပေါ်ပါမှုကိုဖြစ်စေတဲ့အခြေအနေတရရုပ်တည်းရဲ့ပေါ်ပါမှုပေါ်ပါတာဆိုတာဒီရုပ်တွေရဲ့အခြေအနေတခုကိုဖော်ပြတာသူကရုပ်မဟုတ်ဘူးရုပ်ဒီမုထုတာရုပ်တွေရဲ့နုညံ့နေတဲ့အခြေအနေတခုကာမိညတာရုပ်တွေရဲ့ဆောင်ဆွမ်းနိုင်တဲ့အခြေအနေတခုနော်ဆောင်ဆွမ်းနိုင်တဲ့ဆောင်ရွက်နိုင်စွမ်းရှိတဲ့အခြေအနေတခုအဲ့ဒီပေါ်ပါမှုတို့နုညံ့မှုတို့စွမ်းဆောင်နိုင်မှုတို့ဆိုတဲ့
ยุคนี้ที่เชนี่ดีฮะพี่บอกลาดเด็กบอกสายสายเจ้าหนี้จำเจ็ดพระจำเจ็ดเดชสุราที่อภิธรรมจังงานนี้บ้าสิจังเล็บเจ็ดเดออุรุจังเล็บเจ็ดเดออาราจังเล็บเจ็ดเดอกองกองสายลูกเชนเลยตัวทำไม่พิลาอย่าที่อุรุลีตายายเลยพิเดเนาะกันยาวหนอมพิฟูสิกับพี่อันนี้ลูกเชนเลยพิเดที่ลูกสูรเชนกองเนสิจังเล็บเจ็ดเอ้สิ่งที่เราไม่เบื่อสิ่งยินดีเลยสุรุษีที่ละหูดามสิวมูรุดามสิวกามิญญาดามสิวแต่สิ่งเช่นนี้ชาวเล่เบี้ยงลอยริพิจิตรพอไอ้ตัวใดเนี่ยเขาเนี่ยเช่นนี้เรียกท่าที่มาพบยะท่าเลยไอ้เรื่องเลยพี่รู้จะไม่ได้นิบาลีเดี๋ยวมาเนี่ยสับยาเสียงยะท่าแล้วบ้างพอคนนั้นกายวิญญาณวสิวิญญาณเนี่ยเสพีดสามยันนั้นเสียงมาจิ้มสวยกตมันตังรูปังรูปัตตะละหุตาในพระนัยสัชคุยปอบามุสุราปอบามุสุเรละหุตายุคะเบยุเลในพระนัยสัชคุยรูปัตตะในพระนัยสัชคุยละหุตาปอบามุสุเรตังรูปังทุยุคะกตมันเบยุเลสุราอุญญาสัพยาเมกุนทวิเชนจาระยารูปัตตะละหุตารูปัตตะนิพพานายุ18คุเยยาละหุตาปอบามุตโภละหุปรินามตาเนาะดิปอบอปาบาลุชาไนมุตโภปอบอปาบาลุชาไนมุตโภอทันตนะตาลีลันมุไม่ရှိတဲ့ตโภลีลันมุกินတဲ့ตโภอาวิธนาตาต้องเต็มมุไม่ใช่เด็ดบ่ต้องเราหยิบเช่นนี้เด็ดโอ้ลีลามุต้องเต็มมุเลยไม่ใช่อู้สุดเด็ดบ่ถ้าเรายุดีเช่นนี้ขณะกูมามาพิบอลอะไรเด็ดเช่นนี้เด็ดเดียวเลยยุดเนี่ยสั้นๆนี่ดีกว่าจ้ะยศพยายุดยาลูกเวดีดูตั้งมาไล่เด็ดบ่ยุดยาลูกเวตั้งมาเด็ดแกเนาตะคือเสพีเลยจีอ่ะมุดุตาสว่าไอ้ที่สามยันนั่นนั่นแบบกูมาเว้กตมันตังรูปังรูปัตตะมุดุตาเนพนายโยเยนุญญมุเปี่ยวเปียวมุเปี่ยวเปียวมุสุราคนน่ะก็ป่อราป่อพามุอะคูหาก็เปี่ยวเปียวมุตันญาญีหลุมาไม่ได้เปี่ยวเปียวเลยဖြစ်တယ်ไอ้เปี่ยวเปียวมุสุเรมุรุตาโยเยအခြေအနေကဘယ်လိုပါလဲလို့ဆိုရာရူပတ္တမုဒ္ဒတာမတ္တဝတာအကက္ခလတာအကတိနတာဆိုအဲ့ဒီနိဗ္ဗာန်ယုတ်တည်းမုဒ္ဒတာပျော့ပြောင်းမှုဒါဒီစကလုံးပဲထပ်ပြောထားလို့ပျော့ပြောင်းမှုမတ္တဝတာနုညံ့မှုနုညံ့မှုသဘောအကက္ခလတာမကြမ်းတမ်းမှုမခက်မှမှုသဘောမကြမ်းတမ်းမှုမခက်မှမှုသဘောအကတိနတာတောင့်တမှုကြီးမရှိတဲ့သဘောတန်ကြောင်းကြီးလိုတန်ခဲကြီးလိုဒီလိုတင်းတင်းကြီးမဖြစ်တဲ့သဘောအကတိနနိုင်တင်းနဲ့ပေးတာဒါမုရုဒ္ဒရဲ့သဘာဝကိုမြတ်စွာဘုရားရှင်းပြတာကဲနောက်တစ်ခုကတော့ကမိညတာကမိညဆိုတာသူကဆွမ်းဆောင်နိုင်မှုရှိတယ်ဆွမ်းဆောင်ခြင်း၌ကောင်းတယ်ဆိုတာဆွမ်းဆောင်နိုင်မှုရှိတယ်ဆွမ်းဆောင်မှုရှိနေတဲ့သဘောတစ်ခုဟာလည်းပဲရုပ်နဲ့ဆက်ဆံနေတာဖြစ်သောကြောင့်သူ့ကိုလည်းရုပ်လိုပဲခေါ်လိုက်တယ်ကတမန္တံရူပံရူပတကမိညတာနိဗ္ဗာန်ရုပ်တည်းရဲ့ဆွမ်းဆောင်နိုင်မှုရှိတဲ့ထိုရုပ်ဆိုတာဘယ်ရုပ်လဲလို့ဆိုရာရူပတ္တကမ္မညတာကမ္မညတံကမ္မညပါဝဒီစကလုံးတွေကဘာမှမထူတခုတည်းကိုပဲမြတ်စွာဘုရား synonymous တန်းနေနဲ့ရှင်းပြတာเนาะအတိအပယ်ထူခြားလာမှုမရှိဘူးစွမ်းဆောင်နိုင်တဲ့အနေအထားတစ်ခုလို့ဒီလိုပဲစွမ်းဆောင်မှုသဘောစွမ်းဆောင်နိုင်စွမ်းရှိတဲ့သဘောအဲ့ဒါကိုကမ္မညတာလို့လည်းပြောတယ်ကမ္မညတံလို့လည်းပြောတယ်ကမ္မညဘာဝလို့လည်းပြောတယ်ဒါကပါဠိစကားလုံးရဲ့ synonymous တန်ပြည့်ရဲ့စကားလုံးနဲ့ပြောတဲ့စကားတဲ့အဲ့တော့ပေါင်းလိုက်တော့
ที่ยุติงูวิกาลายุลูกคนเลยวิกาลาสว่าทุชาเรชินีโยดีอะไรทุชาเรชินีดีกูสโลเรตอะไรเลยโยดีอะไรไปเราส่งยุติงูเลี้ยงกูก็รอลักษณะยุลูกคนเลยลักษณะสุดละมาดาวพิอระนะลักษณะสุดเลยปาลิสกามาดาวพิอระคุกิพิอเนี่ยลักษณะเสียลักษณะเสียสุดมาดาวจีดาวพิอระมาดาวจีละลักษณะสอเลสราหูเลพวามาบีโรชีดาวจีละชีขณาลุปติลุปเช่นนี้จ้ามาเอลุสุลุระโมลักษณะสอปาลิสกาอะมาดาลุสุลุระทีเลกุพิอระโมมาดาดูดีมามาดาเขาเย่ปงตระนยาเลวเย่ปงตระนนักเขานักผู้เย่ปงตระนนักเขาดียาหน้าเนื้อชาเลพวาชีพวากงลงเย่เนื้อชาดีเย่มาดาดีกว่าลักษณะลูกคนละเอร่ากูมีมาตั้งเนื้อโยดอะไรขนาดนั้นเล่นเนื้อชีพิษเล่นเนื้อชีพิษตัวเดียวที่ลักษณะโยสุระมาดาโชคดีเย่มาดาลูสุลุเรชูเย่มาด่าฮาเลยเว้ยยูเทปาราเว้ยลูเย่มาด่าเลยลูเร่ปาดอราเว้ยลิไอ้มาพาสปอร์ตอีบารีเลวลุชิพงศ์ยศุนภูมาเนยุสีดีสาลีปาเนเบบาปุ้มมาจูเมสิเมหุเรแม่สีเดเบมาแม่สีเดดามิโอลีสีเดลิมาด่าตะคุสาไอ้ลูตะคุกุเทนชาเรมาด่าลีตะคุชูดีมาเลยเว้ยมาด่าลีสีเดไอ้โยเยอมันดาริกาบาริรงซออุปัสสยะอุปัสสะဒီနေရာမှာစတင်ဥပัสสยะစတင်ဖြစ်မှုဖြစ်တယ်ဆိုတာစဖြစ်တာရှိတယ်စတင်ဖြစ်မှုတန္တတိဆိုဆက်လက်ဖြစ်မှုစရတာဆိုရင့်ကျက်အိုမင်းလာမှုရှင်းကျက်လာမှုနဲ့အိုမင်းလာမှုရှင်းကျက်အိုမင်းလာမှုအနိစ္စတာဆိုတာမမြဲတဲ့သဘောပျက်စီးသွားတဲ့သဘောဟောတာစိတ်တွေကြတော့ဥပတ္ထိပင်လို့ဒီလိုပြောလိုက်တာနန္တရားတွေကြတော့ဥပတ္ထိပင်ရုပ်ကြတော့သူကဖြစ်မှုကိုနှစ်ခုခွဲလိုက်တယ်ဥပစေယနဲ့တန္တတိအဲ့ဒီဥပစေယတန္တတိနှမျိုးကိုဇာတိလို့လည်းခေါ်တယ်ဇာတိယုတ်ဆိုပြီးတော့ယုတ်စဖြစ်တာဟာသူကယုတ်ကြတော့စတင်ဖြစ်တဲ့အချိန်ရှိတယ်လို့ဒီဆက်လက်ပြီးတော့ဖြစ်နေတဲ့အချိန်သူကတည်ဆောက်ရတဲ့အချိန်ကယုတ်ကနည်းနည်းကြာတယ်နာနဲ့မတူနာဟာဖြစ်တာနဲ့သူကဖူးကရုံးမယ်နော်ပြပြဝါးတခါလည်းဖြစ်လိုက်တာနန္တရားယုတ်ကြတော့အဲ့လိုမဟုတ်ဘူးတဖြည်းဖြည်းမှကြီးထွားတာဟုတ်သူကအဲ့တော့စတင်ဖြစ်တဲ့အချိန်လေးရတခုကြီးထွားလာတဲ့အချိန်ကတခုလို့ဒီလိုနှစ်ခုတက်တယ် full flash ဖြစ်ဖို့ရာအတွက်သူကချိန်ယူရတယ်ပေါ့ဒါကြောင့်မို့ဥပစေယတန်တတိဒီနှစ်ခုဟာဖြစ်နေတဲ့အနေအထားတခုရင်ညွတ်နေစရတာကြတော့ပြည့်ပြီးတဲ့နောက်မှာရင့်ကျက်လာတဲ့အနေအထားတခုကိုပြောတယ်ရင့်ပြီးနောက်ဆုံးပျက်စီးသွားတဲ့အနေအထားတခုကိုအနိစ္စတာနဲ့ပြောတယ်လို့အဲ့တော့မြတ်စွာဘုရားကဓမ္မသင်္ကတိပါဠိတော်မှာဘလို့ရှင်းပြတော့လို့ဆိုနံပါတ်6မှာရှင်းပြထားတာရှိတယ်ကတမန္တံရူပံရူပတ္တဥပစယောနိဗ္ဗာန်ရုပ်ရဲ့စတင်ဖြစ်မှုဆိုတဲ့ထိုရုပ်ဟာဘယ်ဟာလဲလို့ဆိုယောအာယတနနာအာစယောတောရူပတ္တဥပစယောဒီနေရာမှာရှင်းပြတာအာယတနလို့ဆိုတာအာယတနတွေကိုကြည့်မယ်ဆိုရင်မျက်စိနာနာလျှာကိုဒီရုပ်နဲ့ပတ်သက်တာမျက်စိနာနာလျှာကိုအစင်းအတန်အနတ်အရသာအထီအတွေ့ဟောရုပ်နဲ့ပတ်သက်တာလေနော်နောက်ဓမ္မယတနဆိုတဲ့အထဲမှာလည်းရုပ်ပါတယ်ပေါ့အဲ့ဒီအာယတနတို့ရဲ့စတင်ဖြစ်ပေါ်လာမှုတွေဟောမျက်စိရဲ့စတင်ဖြစ်ပေါ်လာမှုနာနှာခေါင်းလျာကိုစိတ်တို့ရဲ့လျာကိုတို့ရဲ့စတင်ဖြစ်ပေါ်လာမှုလို့ဒီလိုဆိုတယ်အဲ့ဒီအာယတနတွေနဲ့ဆက်ပြီးတော့မြတ်စွာဘုရားပြောတာအဲ့ဒါရုပ်ရဲ့စတင်လာမှုပဲဖြစ်တယ်လို့ဓမ္မသင်္ကတိမှာဖြစ်မှုကိုဆိုလိုတာပါပဲနောက်တစ်ခါတန္တတိဆိုတဲ့ရုပ်ကြတာဘယ်လိုရှင်းပြလဲ
กัตมันตังรูปังรูปัตตตันติยุทธยาเยติผิดสินตะคูโซเรยุคหานิพพานายุคเยผิดสินผิดเดโซเรยุคหาเปยุคเลลุมีเดกะยอรูปัตตอุปัสยอตารูปัตตตันติเนาะนิพพานายุคเยสัตติญผิดหมู่ดีเป็นเลตู้เยเสร็จแล้วผิดพอมูสัตติญผิดเดโซเรอะตู้คอนทินิวผิดตัวคอนทินิวัสผิดตัวเอริคอนทินิวัสเสร็จไปแล้วผิดนี่แหละอนิจาမျိုးตันติอิโลติโลขอทําไปผิดละปี้ยังยังไม่ตัวยังเสร็จนี่ล่ะเว้ยลูกที่รู้ပြောတာဒါကြောင့်မို့ឧបัสยาตันติဒီနှစ်ခုရှင်းสระดาဆိုเรยกจ๋าတော့ยัสสาพยาก็ปูပြီးတော့น้าเลยอ๋อลูกอะยะ3สกาฤณีเท่ပြီးတော့ပြောทํากตมันตังรูปังรูปัตตสระดาโยเตยะเยโอเมมุဆိုတာရှင်းแจ่มุဆိုတာဘယ်ဟာတော့ဆိုยารูปัตตสระศีรณะดาขันธิสันปาลิสันวลิตสะดาเออဒီစကားလုံးလေးတွေကြည့်สระဆိုတာโอราศีรณะดาဆိုတာโอเมนนาโอซွေးမြေดาขันธิสะဆိုတာตวาจูจินโอราရဲ့အတွင်ပြင်တစ်ခုပဲเนาะမကြိုးတဲ့လူတွေရှိတော့ရှိမှာတော့ကြိုးချင်းပါဠိစာဆိုတာပရေတွန်ခြင်းအရေတွေတွန်ခြင်းပေါ့ဝလေအော်ပါဠိစာဆိုတာခေါင်းဖြူတာပြောတာ sorry ခေါင်းဖြူတာเนาะစပင်းဖြူတာဟုတ်ဝလိတစတာအရေတွန်တာအရေတွန်တာအဲ့ဒါလေးတွေကတော့ထင်ရှားအောင်လို့ရှင်းပြတဲ့စကားလုံးလေးတွေနောက်တစ်ခုကတော့ပရမတ္ထခတ်ဆန်ဆန်ပြောတဲ့စကားလုံးကတော့အာယုနောတန်ဟာနိတဲ့ဇီဝိတ္တ္တရေဆိုတဲ့ဒီကမ္မဇယုတ်တွေကိုထိမ့်သိမ့်ဆောက်ရှောက်တဲ့ဇီဝိတ္တယုတ်လေးဟာအာပျော်လာတယ်ယောနေလာတယ်ဟာနိဆုတ်ယုတ်လာတယ်တန်ဟာနိဆုတ်ယုတ်လာဇီဝိတ္တ္တရေယုတ်လေးဟာဟို quality ညံ့လာတယ်ပေါ့quality ညံ့လာသူ့ရဲ့ function นี่ပျော့လာပြီဆိုပါစို့ကြောက်ကရဲ့ function นี่ပျော့လာပြီဒီလိုဟာမျိုးပေါ့เนาะနှလုံးရဲ့ function นี่ပျော့လာဟာဇီဝိတ္တ္တရဲ့ function นี่ပျော့လာဆောင်ရွက်မှုတွေအားနည်းလာဒီအဓိပ္ပာယ်ဆိုဆို are you no tanha ni indriyanam paripa ko တဲ့မျက်စိတွေဟိုယင့်လာတယ်နားကယင့်လာတယ်မျက်စိယင့်လာလို့ရှင်အဲ့နဲ့မှုံးလာတယ်။နားယင့်လာတဲ့အခါတဲပြီးတော့အတန်တိုင်းမကြားကျင်တော့နော်။နှာခေါင်းယင့်လာတဲ့အခါအနံ့သိပ်မရခြင်း။လျှာယင့်လာတဲ့အခါမှာအရသာတဲမပေါ်ကျင်တော့ဟော။ခန္ဓာကိုယ်ယင့်လာတဲ့အခါကျတော့ထိတယ်တွေ့တယ်သိပ်ပြီးတော့မသိကျင်တာဘူးပေါ့။ဒီလိုဟာလေးဣန္ဒရိယနံပြိပါကော။ဒါတွေကယင့်လာပြီဆိုရင်ယင့်နေရောတယ်ဆိုတာဒီဆွေးယုတ်လာတဲ့သဘောပါပဲနော်။ဒီလိုဆွလို့တယ်ကဲနောက်ဆုံးအနိစ္စတာဆိုတာဘာလဲလို့ဆိုကတမန္တံရူပံရူပတ္တအနိစ္စတာယုတ်တရားတွေရဲ့မမြဲတဲ့သဘောလို့ဆိုရဲထိုယုတ်ဟာဘလို့ယုတ်လဲလို့ဆိုယောရူပတ္တခယောဝယောဖီရောခယဆိုတာကုံဆုံးခြင်းကုံဆုံးခြင်းဝယောဟာပျက်စီးခြင်းဖီရောပြိုကွဲခြင်းပရိဖီရောလုံးဝပြိုကွဲသွားခြင်းနော်ပြိုကွဲလာခြင်းအနိစ္စတာမမြဲတဲ့သဘောတွေပေါ်လာခြင်းမမြဲမှုတွေပေါ်လာခြင်းအန္တရဌာနခြေနေတရားပျောက်ကွဲသွားခြင်းဒါလို့ဆိုတာပဲရုပ်ဆိုတာတနေ့ကျတော့ပျောက်ကွဲသွားတယ်ဆိုတာအမှန်တမ်းမှန်ပါတယ်လူတိုင်း body ကြီးတွေရှိနေပဲနောက်ဆုံးရောက်တဲ့အခါရန်ကုန်ကလူတွေကြတော့ရေဝေမှာပျောက်သွားတာပါပဲနောက်ကြတော့เนาะစကိုင်းကဒုမန္တလေးတို့ကလည်းပဲဆိုင်ရဆိုင်ရမှာပျောက်သွားမှာပဲအဲ့ဒါကိုအန္တရဒါနပျောက်သွားတာလို့သူတို့ဆိုလိုပါတယ်အေးဒါကြောင့်ဒီနေ့ရသော်ဘုရားရှင်ကိုရမြဟောကြားတော်မူခဲ့တဲ့ယုတ်တရားတွေကိုခုလိုမှတ်သားပြီးတော့ထိုယုတ်တရားတွေရဲ့သဘာဝတွေကိုစူးစမ်းလေ့လာကြဖို့ပါဒါကြောင့်မို့လို့ယုတ်တရားတွေကိုရှုစွာမှတ်သားခြင်းသင်ယူခြင်းဆိုတဲ့အလုပ်ဟာခုခြေကအဖြစ်ပြီးသွားပြီနောက်ရမှာယုတ်တရားတွေဟာဘယ်ပုံဘယ်နည်းဖြစ်ပေါ်တယ်ဆိုတာကိုဆက်လက်ရှင်းပြကြအောင်ပေါ့ကောင်းပြီ